မင်္ဂလာပါရှင် Local News Channel ကနေအားလုံးကိုပြန်လည်ကြိုဆိုလိုက်ပါရစေ။ခုတင်ဆက်ပေးတော့မယ့်သတင်းအကြောင်းအရာတွေကတော့တော်လိုင်းတပ်ဖွဲ့များသိမ်းပိုက်ထားသောကောလင်းရှိပုဂ္ဂလိကဘဏ်များမှငွေသားလက်ကျန်တန်ပေါင်း4,518ကိုလက်ခံသိမ်းဆည်းထားဟု NUG ကြေညာဆိုတဲ့အကြောင်းအရာနဲ့တူနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါရစေ။ပြည်သူ့ကော်မတီတမတော်ပါဝင်တော်လိုင်းတပ်ဖွဲ့များသိမ်းပိုက်ထားသောကောလင်းရှိပုဂ္ဂလိကဘဏ်များမှငွေသားလက်ကျန်တန်ပေါင်း4,518ကိုလက်ခံသိမ်းဆည်းထားကြောင်း NUG ကကြေညာသည်။အမျိုးသားညီညွတ်ရေးဆိုရာဂျာကာလာဘိုဟိုဘိုင်ညွန်ကြားချက်အရကောလင်းခရိုင်ပေါင်းဆက်ညှိနှိုင်းရေးဖွဲ့သည်ကောလင်းခရိုင်ကောလင်းမြို့ရှိပုဂ္ဂလိကဘဏ်များကိုလုံထုံးလုံနည်းနဲ့ညီစစ်စစ်ထိန်သိမ်းခဲ့ပြီးပုဂ္ဂလိကဘဏ်များ၏ငွေသားလက်ကျန်ကျပ်ငွေတန်ပေါင်း4,518.29ကိုစနစ်တကျလက်ခံသိမ်းဆည်းရရှိခဲ့ကြောင်းကောလင်းခရိုင်ပေါင်းဆက်ညှိနှိုင်းရေးဖွဲ့၏တင်ပြချက်အရချို့သောပုဂ္ဂလိကဘဏ်များတွင်လုံခြုံရေးစီချိုးပေါက်၍ဘဏ်ငွေရိုက်ခံကိုဖောက်ထွင်းဝင်ရောက်ရန်ကြံစည်အားထုတ်ထားသည့်အထောက်အထားများတွေ့ရှိရပြီးအချိန်မီကာကွယ်တားဆီးနိုင်ခဲ့သောကြောင့်ပြည်သူလူထု၏အနံဝင်များဆုံးရှုံးခဲ့ခြင်းမရှိကြောင်းသိရှိရသည်။အမျိုးသားညီညွတ်ရေးဆိုရာဂျာကာလာဘိုဟိုဘဏ်အနေဖြင့်ကောလင်းခရိုင်ကောလင်းမြို့ရှိပုဂ္ဂလိကဘဏ်များ၏ငွေသားလက်ကျန်လက်ခံသိမ်းဆည်းထားရှိမှုကိုစည်ရင်းသွင်းမှတ်တမ်းတင်ထားရှိပြီးပြည်သူလူထု၏အနံငွေများနှင်းနာဆုံးရှုံးမှုမရှိစေရန်တာဝန်ခံရဥပဒေနှင့်အညီပြည်ထောင်စုဗန္ဒာရမုံငွေဖြင့်သတ်မှတ်၍စနစ်တကျစီမံခန့်ခွဲသွားမည်ဖြစ်ကြောင်းအမျိုးသားညီညွတ်ရေးအစိုးရ၏ဂျာကာလာဘိုဟိုဘဏ်ကထုတ်ပြန်ကြေညာထားသည်။ဆက်လက်ပြီးစစ်ကောင်စီအတွက် KNU တမဟာတီစည်ရင်းသတင်းများထောက်လှမ်းနေသူတတ်ထုံမြို့နယ်မှတန်တိုင်းမုံဝင်းကားစားပြီးအပြန်လန်းတွင်ပြစ်ခတ်ခံရပြီးဒေသုံဆိုတဲ့အကြောင်းအရာကိုတင်ဆက်ပေးပါမယ်။ကေမျိုးသားစီယုံကေနီယိုတမဟာတင်နယ်မြေတွင်စစ်ကောင်စီအတွက်စည်ရေးသတင်းများစူးစောင်းထောက်လန်းနေသူတထုံမြို့နယ်မှာတန်နိုင်သည့်ယနေ့မုံဝင်းကားဆိုင်မှမုံဝင်းကားစားပြီးအပြန်တွင်ပြစ်ခတ်ခံရပြီးဒေသုံသွားကြောင်းဒေသပြည်သူများနှင့်တပင်ရွှေတီစစ်ကြောင်းထံမှသိရှိရသည်။နိုဝင်ဘာလ30ရက်နေ့နံနက်9:30မိနစ်ချိန်တထုံမြို့နယ်သူဝနဝတီကြိုက်ခေါ်ရက်ကွက်တိုင်းကောက်လန်းဝမဝင်းကားဆိုင်မှမဝင်းကားစားပြီးပြန်လာတော့စစ်ထောက်လန်းရေးတောက်တိုင်းတန်းနိုင်သည့်တနက်ဖြန်သုံးချက်ပြသက်ခံရပြီးဘွဲ့ချင်းပြီးတည်ဆုံသွားကြောင်းသိရှိရသည်။သူကားပေါ်မတက်ခင်မျက်နှာချင်းဆိုင်ကနေဆိုင်ကဲနဲ့သုံးချက်ပြတာရင်ဘက်ကိုထိပြီးဘွဲ့ချင်းပြီးပေါက်ရကြီးသေးတယ်ဟုဒေသပြည်သူတို့ကပြောဆိုသည်။တပင်ရွှေတီးစစ်ကြောင်း၏ထုတ်ပြန်ချက်တွင်စစ်ကောင်စီစည်ရေးကိစ္စများအတွက်အရေးပါသောစကားစားတောက်တိုင်းစရဖာအတွက်အလုံးလုံးနေသူတန်တိုင်းကို KNU KNLA တပ်မဟာတပ်ရင်းနှင့်တပ်ခွဲ3လောက်ခန့် HRS မြို့ပြပြောက်ချောင်းဖွင့်မှတင်းငါးတောင်ဖြင့်ပြစ်ခတ်ခဲ့ရမှပွဲချင်းပြီးတည်ဆုံသွားကြောင်းသတင်းထုတ်ပြန်ထားသည်ဆက်လက်ပြီးဝေါ်မြို့နယ်တရဲသမိန်ရဲစခန်းတိုက်ခတ်သိမ်းပိုင်မှုရဲစခန်းမှုအပါအဝင်ကိုဦးတည်ဆုံရွှေချင်းမြို့နယ်ရှိခမရ998တပ်စခန်းကိုလည်းဝင်ရောက်တိုက်ခတ်ဆွဲကြောင်းရကိုတင်ဆက်ပေးပါမယ်ပဲခူးတိုင်းဝေါ်မြို့နယ်ရှိစစ်ကောင်စီလက်အောက်ခံတရဲသမိန်ခြေရွာရဲစခန်းကိုတိုက်ခိုက်သိမ်းပိုက်ခဲ့ရာစခန်းမှုအပါဝင်ကိုဦးသိဆုံးခဲ့ကြောင်းပဲခူး region PDF မှတာဝန်ရှိသူတို့ကပြောဆိုသည်နိုဝင်ဘာလ29ရက်နေ့နံနက်9နာရီခန့်အချိန်ဝေါ်မြို့နယ်တရဲသမိန်ခြေရွာကိုအကြမ်းဖက်စစ်သားရဲပူပေါင်းအင်အား50ခန့်ဖြင့်တပ်ဆွဲထားသောစစ်ကောင်စီလက်အောက်ခံရဲစခန်းကိုကဲနယ်လီပူပေါင်းတပ်ဖွဲ့ကဝင်ရောက်စီးနှင်းတိုက်ခိုက်ခဲ့ရာရဲစခန်းမှုအပါဝင်၄ဦးစစ်သား၃ဦးပြူစောထီတို့နှင့်ရိုင်းမှုတို့စုစုပေါင်းကိုတည်ဆောက်ခဲ့ပြီးတနက်လေးလက်သိစီရရှိခဲ့ကြောင်းသိရှိရသည်။အဆိုပါတိုက်ခတ်မှုကိုကေအမျိုးသားလူမျိုးရေးတမတော် KNL PDF ပူပေါင်းတပ်ဖွဲ့ကလှုပ်ဆောင်ခြင်းဖြစ်ပြီးတော်လိုင်းရဲဘော်တို့ကြားဆောင်ခဲ့ကြောင်းသိရသည်။ရင်းစခန်းသိမ်းတပ်ဖွဲ့တွင်ကျန်းဖက်စကောင်စီတမတက်မှုဆိုသူကအရဲဝတ်လဲကထွက်ပြေးသွားကြောင်းအနီးနားရှိမြေကျိုးလက်ပံအညာစုစသည့်ခြေရွာများတွင်အထိုင်ချထားသောစကောင်စီတများမှလက်နေကြီးပြုတ်ကိုပေးခြင်းတို့ရှိသဖြင့်စခန်းသိမ်းနိုင်ခဲ့တော့လဲမိရှို့ဖြက်စီနိုင်ခြင်းမရှိပဲပြန်လဲဆုတ်ခွာခဲ့ရကြောင်းသိရှိရသည်။အလားတူနိုဝင်ဘာလ29ရက်နေ့9နာရီကမော်မြူနယ်တစ်ဖက်ကရွှေကျဲမြို့နယ်ကုန်းစိန်ကျေးရွာအခြေဆိုင်စကောင်စီခမာယာ998တပ်စခန်းကို KNL PDF ပူပေါင်းတပ်များကတိုက်ခိုက်ခဲ့ပြီးနှစ်ဖက်ထိခိုက်မှုအခြေအနေမသိရသေးကြောင်းသိရှိရသည်။ရင်းစိန်မြို့နယ်ရှိစစ်တပ်ပိုင်းဥပိုင်ကာဝင်းကို50မမဘုံလွန်းနဲ့ဖြင့်ပြစ်ခတ်တိုက်ခတ်ခဲ့ကြောင်းမြို့ပြဆစ်စင်ရေးအာဘန်စပက်ရှယ်အော်ပရေရှင်းမှာတာဝန်ရှိသူတို့ကပြောဆိုသည်နိုဝင်ဘာလ29ရက်နေ့ည9:40မိနစ်ချိန်အင်းစိန်မြို့နယ်ရှိစကောင်စီတောက်တိုင်းဖြစ်သောဥပိုင်ကာဝင်းကို USO ၏ဆစ်စင်ရေးဖြင့်50မမဖြင့်နှလုံးပြစ်ခတ်တိုက်ခတ်ခဲ့ကြောင်းသိရှိရသည်ထိခိုက်ပျက်စီးမှုတော့မသိရသေးဘူးဟုအာဘန်စပက်ရှယ်အော်ပရေရှင်းမှာတာဝန်ရှိသူကပြောဆိုသည်ရန်အောင်စစ်တပ်ကအင်းစိန်မြို့နယ်တစ်ခုလုံးကိုပိတ်ဆို့ရှာဖွေစစ်ဆေးမှုများလုပ်ဆောင်ခဲ့ကြောင်းသိရှိရသည်
ယခုအချိန်မှစ၍စစ်စင်ရေးအခြေဆိုင်မြို့များတွင်ဒေါ်လာရင်းတင်ကြေးတစ်ခုဖြစ်သည့်အနက်ရော်လန်အားစတင်လွှင့်ထူပြီးဖြစ်ကြောင်းပြည်သူများအပေါ်မတရားမှုများပြုလုပ်ရန်ကြံဆောင်နေသောအကြမ်းဖက်စစ်ကောင်စီစီးပွားရေးပိုင်ဆိုင်မှုများဖြင့်ပတ်သက်ဆက်နွယ်သူများပတ်သက်ဆက်နွယ်မှုများကိုစစ်ရေးပြစ်မှတ်ဖြင့်စစ်စင်ရေးဆောင်ရွက်သွားမည်ဖြစ်ကြောင်းသိရှိရသည်ဆလဘီတန့်စယ်မြို့နယ်ရွာရှိမရွာကိုတိုက်ပွဲဖြစ်ပွားခြင်းမရှိဘဲစစ်တပ်ကလေရင်ဖြင့်ပုံကျဲမှုစာတင်ကြောင်းထိခိုက်ပျက်စီးပြီးလူထိခိုက်မှုမရှိဆိုတဲ့အကြောင်းအရာကိုတင်ဆက်ပေးပါမယ်။စကိုင်းတိုင်းတန့်စယ်မြို့နယ်ရွာရှိမရွာကိုတိုက်ပွဲဖြစ်ပွားခြင်းမရှိဘဲအကြမ်းဖက်စစ်တပ်ကတိုက်လေရင်ဖြင့်ပုံကျဲတိုက်ခိုက်ရာရွာရှိမအထက်တန်းအကြောင်းမှာနှစ်ထပ်စာတင်ကြောင်းဆောင်တစ်ဆောင်နဲ့နေအိမ်နှလုံးထိခိုက်ပျက်စီးခဲ့ကြောင်းဒေသခံပြည်သူများထံမှသိရှိရသည်။နိုဝင်ဘာလ30ရက်နေ့တနားည48မိနစ်တွင်ရရှိမရွာတိုက်နယ်စေယုံနယ်အခြေခံပညာအထက်တန်းကျောင်းတို့ကိုအကြမ်းဖက်စစ်တပ်ကပြစ်မှတ်ထား၍ပေါင်900ဘုံနှလုံးကျဲချတိုက်ခိုက်ခဲ့ခြင်းဖြစ်ကြောင်းလူထိခိုက်ဒေဆုံးမှုရှိကြောင်းအဆိုပါဖြစ်စဉ်ကိုမြင်တွေ့ခဲ့သည့်ဒေသခံတူကပြောဆိုသည်လူတွေအိတ်နေတဲ့အချိန်ညတနားည48မိနစ်ဘုံလာကျဲတာရွာထဲမှာဝဲပြီးတော့စာတင်ကျောင်းနဲ့စေယုံကိုတလုံးစီဇက်တိုက်ပစ်ချခဲ့တယ်။စာတင်ကျောင်းကပေ150နှစ်ထပ်ကျောင်းဆောင်ကြီးလုံးဝပျက်စီးသွားတယ်စေးယုံကိုကျဲတဲ့အလုံးကစေးယုံနဲ့မကြဘဲစေးယုံရှိပဲကွင်းမြင်ထဲကိုကြပြီးနေအိမ်နှလုံးပျက်စီးသွားတယ်။ဘာတိုက်ပွဲမှမရှိပဲတမင်သက်သက်ပြည်သူတွေကိုပဲကျဲချတာကံကောင်းလို့မသေးကြဘူးလို့ပြောတယ်။အလာရူတန်းဆယ်မြို့နယ်တောင်ချောင်းရွာဝင်းချင်းကိုနိုဝင်ဘာလ29ရက်ညနေ 9:00 ခန့်တွင်တိုက်ပွဲဖြစ်ပွားခြင်းမရှိပဲအကြမ်းဖက်စစ်တပ်က MI-35 တိုက်ခိုက်ရေးရဟယင်ဖြင့်လေကြောင်းတိုက်ခိုက်မှုပြုလုပ်ခဲ့ကြောင်းဒေသခံများထံမှသိရှိရသည်။တန်းစယ်မြို့ကိုနိုဝင်ဘာလ28ရက်နဲ့29ရက်တွင်ပြည်သူ့ကာကွယ်ရေးပူးပေါင်းတပ်ကပိတ်ဆို့ပြီးစီးနင်းတိုက်ခိုက်ခဲ့ရာစစ်တပ်ဘက်မှထိခိုက်ဒေဆုံးမှုများပြားခဲ့သောကြောင့်တန်းစယ်မြို့ဘက်ကလေကြောင်းတိုက်ခိုက်မှု5ကြိမ်နဲ့တန်းစယ်မြို့နယ်တောင်ချောင်းရွာနယ်ရွာရှိမရွာတို့ကိုလေကြောင်းတိုက်ခိုက်မှု2ကြိမ်စီပြုလုပ်ခဲ့ခြင်းဖြစ်ကြောင်းသိရှိရသည်ဆလဘီဒေါန်ဆန်းစုကြည်နယ်စာရေးသားဆက်သွယ်ခွင့်မရသေးဘူးလို့သားဖြစ်သူပြောဆိုတဲ့အကြောင်းအရာကိုတင်ဆက်ပေးပါမယ်မိခင်ဖြစ်သူနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါန်ဆန်းစုကြည်နဲ့စာရေးသားဆက်သွယ်ခွင့်ကိုအခုချိန်ထိစစ်ကောင်စီကခွင့်မပြုသေးဘူးလို့သားဖြစ်သူ Ken Eric ကနိုင်ငံတကာမီဒီယာတွေကိုပြောကြားလိုက်ပါတယ်။ Ken Eric ကမိခင်ဖြစ်သူနဲ့စာရေးသားဆက်သွယ်ခွင့်အပါအဝင်အခြားနည်းတွေနဲ့ဆက်သွယ်တွေ့ဆုံရရှိဖို့စစ်ကောင်စီရဲ့တပ်ဆိုင်ရာတာဝန်ရှိသူတွေကနေတဆင့်တောင်းဆိုထားပေမယ့်လက်ရှိချိန်ထိခွင့်မပြုသေးဘူးလို့သူကဆိုပါတယ်။ကဲအနေနဲ့နေပြီးတော့မှဖန်းစီတင်းချခံထားရတဲ့မိခင်ဖြစ်သူကိုဆက်သွယ်ခွင့်မရုံသာမကပဲထောင်ဝင်စာတွေ့ခွင့်နဲ့အခြားသုံးဆောင်စေဝါပစ္စည်းတွေပေးပို့ခွင့်ကိုလည်းစစ်ကောင်စီကညှင်းဆန်ထားတာပါစစ်ကောင်စီကဒေါန်ဆန်းစုကြည်ကိုမိသားစုဝင်ပါဝင်ဘယ်သူနဲ့မှတွေ့ဆုံခွင့်မပြုထားပါဘူးအနည်းဆက်ဆုံးအနေနဲ့ဒေါန်ဆန်းစုကြည်ရဲ့ရှေ့နေအဖွဲ့ကပြီးခဲ့တဲ့ဒီဇင်ဘာလမှာနောက်ဆုံးတွေ့ခွင့်ရခဲ့တာဖြစ်ပြီးရှေ့နေအဖွဲ့ဘက်ကလည်းသူမရဲ့အမှုနဲ့ပတ်သက်ပြီးတွေ့ဆုံခွင့်ရဖို့တောင်းဆိုထားပေမဲ့စစ်ကောင်စီကပိတ်ပင်ထားတာပါစစ်တပ်အနေနဲ့ပြီးခဲ့တဲ့အော်တိုဝါလာကုန်ပိုင်းမှာတော့ဒေါန်ဆန်းစုကြည်ရဲ့သားဖြစ်သူအနေနဲ့တရားဝင်တွေ့ဆုံခွင့်တောင်းလာပါကတွေ့ခွင့်ပေးဖို့စဉ်းစားသွားမယ်လို့ပြောဆိုထားတာရှိပေမဲ့လက်တွေ့မှာတော့ခွင့်မပြုဘဲပိတ်ပင်နေတာဖြစ်ပါတယ်အမှုပေါင်း19မှုနဲ့ထောင်ဒဏ်33နဲ့ကြောက်ခံနေရတဲ့ဒေါန်ဆန်းစုကြည်ကိုစစ်ကောင်စီကပြီးခဲ့တဲ့ဩဂတ်စ်လ17ရက်နေ့ကတဘောဝဘီအန်ဒီရဲ့စီမံခန့်ခွဲမှုဆိုင်ရာဥပဒေပုံမှား25နဲ့ဆွဲထားတဲ့အမှုနှမှုဆက်သွယ်ရေးဥပဒေပုံမှား69ပို့ကုန်သွင်းကုန်ဥပဒေပုံမှား8နဲ့ရာဇသက်ကြီးဥပဒေပုံမှား905ခါစတဲ့အမှု9မှုကနေစုစုပေါင်း16နဲ့ခြားထားတာတွေကိုလူငယ်ချမ်းသာခွင့်ပေးလိုက်ပေမဲ့မိသားစုဝင်တွေနဲ့ဆက်သွယ်ခွင့်ကိုတော့ပိတ်ပင်ထားမြဲဖြစ်ပါတယ်။အပိနာစင်မှုအတွက်ကျေးဇူးတင်ပါတယ်ရှင်။